အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ဒီဗီဒီယိုလေးမှာစင်တင်တဲ့မွေပန်းနဲ့ Wi-Fi ကိုအပြန်နေ socket လေးအသုံးပြုပြီးတော့အဖွင့်ပိတ်လုပ်မဲ့အကြောင်းလေးကိုကျွန်တော်ဒီဗီဒီယိုလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်အဲဒါဆိုကျွန်တော်ဗီဒီယိုလေးစလိုက်အောင်ခင်ဗျ socket လေးထဲဝင်လိုက်မယ်ပေဒီအပေါင်းလေးကနေလိုက်မယ်ပေဒီမှာကျွန်တော် Wi-Fi ဆိုတာလေးရှာလိုက်မယ်ဒီမှာ set Wi-Fi ဆိုတာလေးနေလိုက်မယ်ဒီမှာကျွန်တော်အဖွင့်ရေးလုပ်မယ်next ဒီမှာနာမည်ပေးလိုက်မယ် on Wi-Fi on ကျွန်တော် logo ချိန်လိုက်မယ် logo က color ကဒီရောက်ချိန်လိုက်မယ်ပြီးရင် next အဲ့တော့အဖွဲရပြီးပါပြီကျွန်တော် off ကိုလုပ်မယ် off လုပ်မယ်ဆိုရင်ကျွန်တော်ပေါက်လက်ခဏလေးတက်နေမယ်ပေါင်းဒီမှာ Wi-Fi set Wi-Fi ဆိုတာနေမယ်ဒီနေရာ off လေးပြလိုက်မယ်အဲ့တော့ off ဖြစ်အောင်အဲ့တော့ကျွန်တော် next မှာနာမည်ပေးလိုက်မယ် Wi-Fi off ကျွန်တော်မှာ logo ပြောင်းလိုက်မယ်အဲ့မှာကျွန်တော် logo ပြောင်းရင် done နေလိုက်မယ် done အဲ့ကျွန်တော်ပြီးပါပြီအဖွင့်ပိတ်လို့ပြီးပါပြီအဲ့တော့ကျွန်တော်အသုံးပြုမယ်ကျွန်တော်ဒီကနေအသုံးပြုအောင်ဖြစ်ပါတယ်ဒီမှာ off Wi-Fi ဆိုပေါ်တယ် off ကိုနေလိုက်ပိတ်လိုက်မယ်ကျွန်တော် setting ထဲသွားကြည့်မယ်ပိတ်ပါပြီလားမပိတ်သေးလားဒီမှာပိတ်ပါပြီအဲ့တော့ကျွန်တော်ပြန်ဖွင့်မယ် onဆိုတာစတဲ့တိုင်းပြတော့ကြည့်မယ်အဲ့ဒါဖွင့်ပါပြီတော့ဒီတိုင်းဒီကနေပိတ်ရင် Wi-Fi ကစတဲ့တိုင်းကမပိတ်ဘူးဖြစ်နေအဲ့ကျွန်တော်ဒီ shortcut လေးတို့ပြပြီးတော့အပြန်နေပိတ်လိုက်တာဖြစ်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျ